တန်ဘုတ်တီခါရတော်ကြီးတန်ဘုတ်တီအထဝီတင်္ဆဒွါရတင်္ဆသဟတကေပင်္ဆတတသဟတာနိနမာမိတိရာတာမဟံအပကာဝါလူကာဂင်ကာအနန္တာနေဘူးတာဇိနာတေတံဓမ္မင်္ဆတန်ကင်္ဆအာရရေနနမမဟံနမကာရာနုဘာဝေနဟိတဝါတဗေဥပတဝေအနေကအန္တရာယာပိဝိနာတန္တုအတေတတောအထဝီတံနှစ်ကြိမ်ရှစ်စုကုံသောဒွါရသင်္ဆသဟတကေ12000ကုံသောပင်္ဆတတသဟတာနိ9000ကုံသောတန်ဘုတ်တေဆမြတ်စွာဘုရားသခင်တို့အား၎င်းအဟံကျွန်ုပ်သည်တိရသာဥကောင်းဖြင့်နမာမိရှိခိုးကြောပါ၏ဝါလူကာဂင်ကာဂင်ကာမျက်စိတဲဝင်လေးတို့သည်အောက်ပကနည်းလာသေးသည်နေဘူးတာနေဗန်ဝင်းဆန်ပြီးကုန်သောဇိနာမြတ်စွာဘုရားသခင်တို့သည်ကားမူအနန္တာမရေတွက်နိုင်များလာကုန်၏တေတံထို9000/2200စုကုံသောမြတ်စွာဘုရားသခင်တို့နှင့်ဂင်ငါဝါလူတဲစုမကပွင့်တော်မူပြီးကုန်သောမြတ်စွာဘုရားသခင်တို့၏ဓမ္မင်္ဆတရားတော်တို့ကို၎င်းတန်ကင်္ဆတန်ဃာတော်တို့ကို၎င်းအဟံကျွန်ုပ်သည်အာရရိနယုတိစွာဖြင့်နမာမိရှိခိုးကြောပါ၏နမေကာရနုဘာဝေနဤသို့ရှိခိုးဘူဇောရသောကုသိုလ်ကံစေတနာကြောင့်တပ်ပေအလုံးစုံသောဥပတဝေဘေးရန်ဟူသည်များတို့ကိုဟိတဝါပေဖြောက်၍အနီကအန္တရာယာပိများစွာသောအန္တရာယ်တို့ကိုလည်းအတေတတော်အကျွင်းကြံမရှိသောအားဖြင့်ဝိနာတန်တုပျောက်ပြက်ပါစေတည်းတန်ဘုတ်တိအထဝီတင်္ဆဒွါရတင်္ဆသဟတကေပင်္ဆတတသဟတာနိနမာမိတိရာတာမဟံနှစ်ကြိမ်ရှစ်စုကုံသော12000ကုံသော9000ကုံသောဘုရားရှင်တို့ကိုအကျွန်ုပ်သည်ဥခေါင်းဖြင့်ရှိခိုးပါ၏အပကာဝါလူကာဂင်ကာအနန္တာနေဘူးတာဇိနာတေတံဓမ္မင်္ဆတန်ကင်္ဆအရာရေနနမမဟံဂိငာမြင့်ရှိတဲဝင်လေးတို့သည်နဲလာသေးသည်နိဗ္ဗာန်ဝင်ဆံပြီးကုန်သောဘုရားရှင်ပေါင်းတို့ကမေးမတွက်နိုင်အောင်များလာကုန်၏ထို9000/2200စုကုန်သောဘုရားရှင်မေးမတွက်နိုင်သောဘုရားရှင်တို့၏တရားတော်ကို၎င်းတန်ဃာတော်ကို၎င်းအကျွန်ုပ်သည်ယုတိစွာရှိခိုးပါ၏နာမကာရာနုဘာဝေနဟိတဝါတဗေဥပတဝေအနိကအန္တရာယာပိဝိနာတန်တုအတေတတောဤသို့ရှိခိုးရသောအာနုဘောကြောင့်အလုံးစုံသောဘေးရန်ဟူသည်များတို့ကိုပယ်ဖြောက်၍များစွာသောအန္တရာယ်တို့ကိုလည်းအကျွင်းအကြံမရှိသောအားဖြင့်ပျောက်ပြက်ပါစေတည်းနှစ်ကြိမ်ရှစ်စုကုံသော12000ကုံသော9000ကုံသောဘုရားရှင်တို့ကိုအကျွန်ုပ်သည်ဥကောင်းဖြင့်ရှိခိုးပါ၏ခင်ငါမျက်ရှိတဲဝင်လေးတို့သည်နည်းလာသေးသည်နိဗ္ဗာန်ဝင်ဆံပြီးကုံသောဘုရားရှင်ပေါင်းတို့ကမေးတွက်နိုင်အောင်များလာကုန်၏ထို9000/2000နှစ်ကြိမ်ရှစ်စုကုံသောဘုရားရှင်မေးတွက်နိုင်သောဘုရားရှင်တို့၏တရားတော်ကို၎င်းတန်ဃာတော်ကို၎င်းအချက်နှုတ်သည်ယုတိစွာရှိခိုးပါ၏ဤသို့ရှိခိုးရသောအာနုဘောကြောင့်အလုံးစုံသောဘေးရန်ဟူသည်များတို့ကိုပယ်ဖြောက်၍များစွာသောအန္တရာယ်တို့ကိုလည်းအကျွင်းအကြံမရှိသောအားဖြင့်ပျောက်ပြက်ပါစေတည်းဓာတုဓာတုဓာတုကောင်းလေစွာကောင်းလေစွာကောင်းလေစွာတကားအလုံးကျမ်းမာချမ်းသာ၍ဘေးပြာဝေးကွာကြပါစေရှင်ကျေးဇူးတင်ပါတယ်ရှင်ကျမတူတာပါ